မင်္ဂလာပါကျွန်တော်ရေမြန်မာနော်လေးပီတီချန်နယ်နေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်ဒီနေ့အင်ဂျီလေးပြန်ပါပါโอเคအဆိုရင်ကျွန်တော်ဗီဒီယိုလေးကိုမဆက်ခင်မှာကျွန်တော်ရဲ့ channel ကဲမှာစတိုင်းကိုဥဒပါမယ်။ကဲမှာစတိုင်းကိုရောက်ပြီဆိုလို့ရှင်ကျွန်တော်ဒီမှာအလဲအဝင်းလေးကိုနှိပ်မယ်ပြီးရင်65:9ကိုယူပါမယ်။ပြီးရင်ကျွန်တော်ကင်မရာထဲမှာကျွန်တော်အော်ရီဂျင်နယ်ရိုက်ထားတဲ့ဗီဒီယိုကိုယူပါမယ်။အားလေးလဲဆိုဒီကောင်လေးပါ။Sorry ဒီကောင်မဟုတ်သေးဘူး။အော်ရီဂျင်နယ် ဗီဒီယိုလေးကိုကျွန်တော်တစ်ချက်ဖွင့်ပြပေးပါမယ်။ ဒီပုံစံလေးပါကျွန်တော်တို့သိခံပြီးကြည့်ပြကြပါခင်ဗျာ ဒါပြီဒါသလို့ရှိရင်ကျွန်တော်ဒီမှာဟိုစပါမယ်ကျွန်တော်ဒီစတာချင်းဒီမှာဒီလိုလေး screen နဲ့ချက်လိုက်ပါလက်နှာချောင်းလေးနဲ့ပြီးရင်ကျွန်တော်ဒီမှာအင်ဂျီလေးကိုဆွဲတဲ့ဆွဲပေါ့နော်တင်းနေတဲ့အချိန်ထိကိုကျွန်တော်ရွေးပါမယ်ဒီလောက်ထိပေါ့ရွေးပြီးရင်ကျွန်တော်ဒီမှာကက်ကြီးလေးနဲ့ split and play head ဖြတ်ပါမယ်ပြီးရင်ကျွန်တော်နောက်တစ်ထည့်ကောက်ဝက်ပြီးတော့ ဆွဲလိုက်တဲ့အချိန်ဒီကိုကျွန်တော်ယူပါမယ်ဒီမှာပါဆွဲပြီဒီမှာလောက်ထိပါယူပြီးရင်ကျွန်တော်ဘယ်ဘက်နဲ့ဖြတ်ပလိုက်ပါမယ်ဒါမျိုးလေးဖြတ်သွားမှာပါ sorry ဒါမျိုးလေးဖြတ်သားမယ် ပြီးရင်ကျွန်တော်တို့ဒီမှာဒီဆွဲတဲ့ဘိုင်းထီကိုဒီဆွဲတဲ့ဘိုင်းထီကိုကျွန်တော်တို့ဖြတ်လိုက်ပါမယ်စက်ကလင်းနဲ့ချက်လိုက်ပါအင်ဂျီလီကိုဆွဲတင်းနေစီဆွဲတဲ့အချိန်ထိပြီးရင်ကျွန်တော်ဒီမှာအင်ဂျီကိုတင်းနေအောင်ဆွဲတဲ့အချိန်ထီကိုယူပါမယ် လောက်ထိပါလောက်ထိများသေးဘူးနည်းနည်းစတင်းနေအောင်ဆွဲတဲ့ချိန်ထိပေါ့ဒါပါပြီလောက်ထိယူပြီးရင်ကျွန်တော် split duple hand နဲ့ဖြတ်မယ် ပြီးရင်ဒီနောက်ကားတွေကိုကျွန်တော်ဒီဒီကိုယူမယ်ဆွဲမယ်ဆွဲသွားမယ်ပြီးရင်ဒီနောက်ဆွဲတဲ့အချိန်ဒီကိုဒါပါပြီလောက်ထိပါလောက်ထိကိုကျွန်တော်တို့ဘယ်ဘက်ကိုအုံးဖြတ်ချလိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်ကြည့်လိုက်အောင် sorry
တွေကို ဖြတ်မယ်ပေါ့ ချက်ကြည့်ကြည့်အောင် ကြပါပြီ ပြီးရင်ကျွန်တော်နောက်တစ်ထည့်ယူမယ် ကြပါပြီ ဒီလိုလေးပါ ကျွန်တော်ပြီးရင်ဒါမျိုးလေးပဲ ကြပြီပြီးရင်ပလေးဟက်လေးနဲ့ဖြတ်ချလိုက်မယ်ဒါမျိုးလေးဖြတ်သွားပါမယ်โอเคပြီးရင်ကျွန်တော်ဘလိုတဲ့ဘက်နေကိုဖြတ်ချပါမယ်အစနေကြည့်လိုက်အောင် Okay, yeah, baby. As we know, general B, you know, general Dima. Oh, the change that you know, music here, maybe the change that the change. Oh, you be your telling me about the new layer, my way. Pitching as we need the change, Leo, Nate, delete. Okay, yeah, baby. You mean along, see me, my low, your lemma, B, you know, general Dima. See, like my way, the county man, Nate, be all. You want to go check there, Magabe Sally, you be all, general H. Bolio, Nate, and general video, yeah, simply, though, baby. Along way. บายๆวิดีโอส่งที่จิไปแก่จ้ะลูกเราเนี่ยปฏิบัติดูๆชิ้นสีแดงโหเจตุหมายถึงมาแล้วรอบหน้ารอบถัดวิดีโอนี้มาแล้วเปลี่ยนเลยส่งด้วยจิมาดีครับเนี่ยเจ้าเนาะ channel นี้ก็ subscribe ไม่รู้อ่ะดูส่วนเนาะดีออกมาเจ้าเนาะ subscribe บาลีโอนี้ดีคลิกลงให้ทุกคนเนี่ยได้กันจิมาแล้วอารมณ์แม้จะมาจ๋าบาสิบ๊ายบาย